อาทีนี้ก็เราจะกู้ยืมเนี่ยจะไปไหนจะอะไรบ้างน้องอาเซนกันแล้วเนาะโอเคป่ะอารมณ์มึงล่ะป่ะทีนี้ก็นี่พี่รอเจอเราก็นี่พี่รอสลัดอกินไฉ่เนี่ยก็มองหน้ามาอยู่เนี่ยนี่พี่รอซูชิเยพี่รอนี่พี่รอโกยกินชิฮอปปอไฉ่เนี่ยเราก็ลูกเดียวด้วยนี่พี่รอซาโลยาได้สั่นกองเลยสั่นเนี่ยไปเสียไปบ่มั้ยไอ้นี่สั่นเลยก็นี่พี่รอจ้องเหมียวนีโยทาไลน์มาพ่นเล่นทาได้ดูยิมิสู้ได้สั่นเลยป่ะอะดูๆဝင်พี่รอจี้จ๋ามั้ยเนาะอ๋อโหมึงล่ะป่ะจ๊ะดีมาโหว่าซูชิได้เนาะซูชิได้ซูชิน้ําไม่ได้ป่ะดิงามิสู้ดิงามิไปชาไปเลยเนาะอ๋อโอเคอ๋อดิสลัดมานี่พี่แล้วเวทเจอเมสลัดป่ะเนาะแล้วไอ้ไอ้เพนเลเซอร์สลัดก็นี่พี่แล้ว1000เนี่ย1000บาทป่ะเนาะ5000บาทงา5000บาทคือว่าเย็นเจ็ดเย็นโอเคก็คือจะมี5000บาท1000บาทป่ะอ๋ออ่ะอว่าซ่าได้มั้ยเนาะอตาคิดจักอ๋อตูตูก็1000บาทป่ะเนาะ1000บาทงา1000เนี่ย1000โอเค1000เออแล้วก็จะซ่าได้คือ7500บาทเนี่ยอ๋อโอเคเอ๊ะถ้าซื้อไอ้ดิมาจนคุณน่ะบ่ฮู้ว่างามอยู่ป่าได้หาเลยป่ะเนาะไอ้ดิหาเลยตะปุ้ยเป้ญี่ปุ่นอ่ะซาสรแล้วเราก็ฮู้ว่ากินชิฮอปโปก็เข้ามาเจนเนาะโอเคโอเคถ้าซื้อไอ้ดิกินชิฮอปโปตะปุ้ยเป้ได้พี่เนี่ยซูชิเยพี่แล้วคุณน่ะฮู้ว่างามอยู่เยป่ะเนาะเอ๊ะถ้าได้ชาไปป่ะเนาะทีนี้ก็နေပြီးတော့ญี่ปุ่นเนี่ยกูเยป่ะเนาะดิเฮ้ดิมาเฮ้มาซินฮู้ว่าบ่กินชิก็ป่ะเนาะดิกินชิฮอปโปกินชิฮอปโปကိုကျွန်တော်တို့ကစီးပူးနဲ့မာတာဒါလေးကနေပြီးတော့ဟိုအောက်ကအသက်ငါမျိုးပေါ့နော်ဒါတသောင်းနဲ့ထောင်ပဲရှိရနော်အဲဟုတ်တယ်ဟာဒီနေ့ကတော့ကျွန်တော်ကိုရီးယားနဲ့ဂျပန်နဲ့ကြာနေပြီကင်ရှိဆိုတာကနေပြီးတော့ဒီကိုရီးယားစားလေးပေါ့နော်ဒီမှာဆူရှိဆိုတော့အဆူရှိဆိုတော့ကျွန်တော်တို့ကနေပြီးတော့ဂျပန်စားလေးတွေပေါ့နော salmon งาสงสารมาดีกว่าเออเดี๋ยวว่างางาสิไม่ใช่แต่ตัวเดียวแต่ก็ต่อเนี่ยพี่จะจับมาป้ออืมมาเนาะอืมจะดีแล้วก็เราเราก็นี่พี่จะดีกว่าဆယ်မွန်ကားနဲ့နေပြီးတော့ဒီဝါဆာဘီလေးနဲ့ပေါ့နော်ပြီးတော့အဲဂျင်းနူးလေးပါတယ်ပြီးတော့အဲ့ဒီဆလတ်လေးပါတယ်စားခြင်းနဲ့ကြည့်ရတာကတော့နေရည်နေရပေါ့နော်လက်ဆက်တယ်အင်းနော်အစင်စားတာနော်နော်အင်းနော်အင်းဒီကင်ရှိဟော့ပေါ့တပွေးကိုမှသူမှနေပြီးတော့1000ပဲရှိတယ်သူတို့ကနေပြီးတော့စီဖူးနဲ့ဆောက်လို့ရတယ်ပြီးတော့ကိုကြိုက်တဲ့အတောင်နဲ့ဆောက်လို့ရတာပေါ့နော်ยงดอยพี่อะอย่าโหอ่ะแจ๊สินป่ะเนาะแจ๊สินป่ะเนาะเออยงดอยแจ๊สินแจ่มเลยหืมไปไปอย่าไล่พอเดี๋ยวแซลมอนตัวใจดิแซลมอนเยดิอ่ะจิ้นเยโอเคหืมง่าอุ่นเลยนะอืมใช่ป่ะ
်ဟုတ်ကဲ့ဒီဆိုင်မှာကျွန်တော်ခုနကမှမြင်တာကျွန်တော်ဒီဆိုင်ပန်ချင်းကပြောဒီကောင်လေးဟိုကပန်းသစ်ဆော့တဲ့ဟုတ်ဟုတ်နော်ပန်းသစ်ဆော့တဲ့ကိုလေးကပန်းသစ်ဆော့ဆိုပြီးတခါမှစားလည်းမစားဘူးကိုလေးကစေးဘူးဆော့ပဲနေဟူတာဒါလေးကပန်းသစ်ဆော့လေးနဲ့ပေါ့နော်ဒီဟိုကစေးဘူးဆော့ပုံနဲ့လူပေါ့ဟောတော့ကောင်းတာဒါလေးကတော့ဟိုကစမာယိုလို့ခေါ်တာပေါ့နော်ဒီဟိုကဘီနဲ့ကိုပြလိုက်ပေါ့နော်အမရသာမလန်းနဲ့ပဲကန်လိုက်တော့မယ်။မောင်ရင်တူတူနဲ့စားရင်စားလို့မရတော့လန်းနဲ့ကန်လိုက်တော့အားရပါကြတယ်။ဂျာလတူရတာလည်းဒူပေါ့နော်။ဆစ်စင်းနဲ့ပြွပြွဆစ်စင်းနဲ့嗯不用了苏西苏西阿姨鼓励啊嗯အဲ့တော့ဒီဆိုင်ကိုလာရှင်တဲ့သူတွေဆိုရင်ဒီဆိုင်ကောင်းတဲ့လမ်းပဲဆိုရင်ဒီတောင်မြောင်စစ်မှတ်တမ်းမှာလည်းဆင်းလို့ရတယ်တာမွေစစ်မှတ်တမ်းမှာလည်းဆင်းလို့ရတယ်ဒီလမ်းကတော့နေပြီးတော့နီယိုဒါလမ်းပုံမှာရှိတာပေါ့နော်ဆန်နာမင်ကတော့နေပြီးတော့ဒိုယမီဆန်လေးပေါ့နော်ဒီနေရာကတော်ကြီးကိုလာတော့ဆင်းပြတယ်ပါတော့တင်တော့ရအောင်ဒီဆိုင်မှာနေပြီးတော့သူပေးရတဲ့ငွေနဲ့စားရတဲ့အရာစားနဲ့နေပြီးတော့တော်တော်ကြီးကိုအဆင်ပြေမယ်ထင်ပါတယ်တော်ကြီးကိုလေးစားလို့လေးကောင်းတယ်ဟုတ်ပြီစူစီတက်တဲ့သူတွေပြောလဲဒီဆိုင်မှာစူစီလာစားလို့ရတယ်ကိုကြီးကစားစားတက်တဲ့သူတွေပြောလဲနေပြီးတော့ကင်ရှီဟော့ပေါ်လေးစားလို့ရတယ်ဟော့ပေါ်လေးသုံးနည်းမျိုးရတယ်ပြီးတော့ဒီမှာအမားနေပြီးအကင်းတက်တဲ့သူတွေပြောလဲနေပြီးတော့အကင်းနည်းမျိုးစုံစားလို့ရတာပေါ့နော်ဘတ်ဂျက်ရွှေတာပြီးတော့စားလို့ရတယ်โอเคကျွန်တော်အခုစားပြတဲ့ဆန်လေးကနေပြီးတော့ကျွန်တော်ကနေပြီးတော့ဒီကြောင်ညောင်းပေါ့နော်ဒီဟိုကနေရတာလမ်းမှာဖွင့်နေထားတဲ့တော့ဒိုယီမီဆိုတဲ့ဆန်လေးမှာလာရောက်ပြီးတော့အပိဖို့ကိုဖိုက်ခေါ်ချင်ပါတယ်။ Okay. Now a pattern မှာလေးပြန်လေးဆင်ပြေးကြပါမယ်နော်။တက်တာ။